မဲဆွယ်အစည်းအဝေးနောက်ဆုံးနေ့ဖြစ်တဲ့နိုဝင်ဘာ6ရက်နေ့မှာမော်ဘီမြို့မှာ NLD ပါတီထောက်ခံသူအများပြားကအင်အားပြလှည့်လည်ခဲ့ပါတယ်။ NLD ပါတီထောက်ခံသူတွေကဆိုင်းကဲထော်လာကြီးမော်တော်ယာဉ်တွေနဲ့ဝနချောင်းကျေးရွာကနေမော်ဘီမြို့မှာစေမြေပညာတက္ကသိုလ်မော်ဘီတို့အထိလှည့်လည်ခဲ့ပြီးခန့်မှန်းချက်အဖြစ်ထောက်ခံသူဦးရေ900ခန့်ပါဝင်ခဲ့တယ်လို့သိရပါတယ်။မဲဆွယ်စည်းအဝေးလှည့်လည်ရမှာ NLD ပါတီရဲ့မဲဆွယ်စည်းအဝေးတချင်းတွေကိုအတန်ချဲ့ဆက် loud speaker တွေ sound box တွေဖွင့်ပြီးအလံတွေစင်တူအင်ဂျီတွေဝစ်စင်ကလှည့်လည်အင်အားပြခဲ့ကြပါတယ်။နိုင်ငံရေးပါတီဝန်ရံသူတွေအနေနဲ့မဲဆွယ်စည်းအဝေးဆိုင်ရာညွှန်ကြားချက်တွေအချိန်ကာလနေရာဒေသအလိုက်ထုတ်ပြန်ထားတဲ့ကျန်းမာရေးဆိုင်ရာလမ်းညွှန်ချက်တွေကိုလိုက်နာဖို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။မော်တော်ယာဉ်ရေယာဉ်အနှင်းယာဉ်စားတဲ့မြေသည့်ယာဉ်အမျိုးအစားဖြစ်ဖြစ်စေလိုက်ပါဝင်ရတဲ့အခါ social distancing မူတွေနဲ့အညီလူ90ထပ်မပိုစေဘဲလိုက်ပါခြင်းဖြင့်မလိုလားအပ်တဲ့ဖြစ်စဉ်တွေမဖြစ်ပွားစေရေးလိုက်နာဆောင်ရွက်ကြဖို့နဲ့လိုက်နာဆောင်ရွက်မှုမရှိပါကတည်ဆဲဥပဒေတွေအရသက်ဆိုင်ရာရဲ့အရေးယူခြင်းကိုခံရမှာဖြစ်ကြောင်းအောက်တိုဘာ29ရက်နေ့မှာကျန်းမာရေးနဲ့အကစားဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။